ောနာမယ်တော့ဘူကြီးဒိတ်တိုင်းပေါ့တိုင်ရင်တော့အမကလာနစ်ခွန်လေးမင်းတက်တာပေါ့စစ်တက်ကတူအပတ်စင်ကဘယ်လောက်လဲပြီဟိုစစ်တက်ကတူပတ်စင်ကျွန်တော်55ပါဗျာမီဒီယာတခုမှာဖြေကြားထားတာကျွန်တော်တွေ့လိုက်ပါတယ်ဒီဝေးလံနဲ့နေဆက်စခန်းတွေမှာဘူကြီးတို့ပစ်ထားကြတယ်ဒီတိုင်းထားကြတယ်လို့ပြောတာကြားရတယ်အဲ့ဒါဘယ်လိုပုံစံမျိုးလဲဗျာဒီပုံစံမျိုးလဲဆိုတော့သူကအခုဆိုရင်ရာဇီးတွေပါပွင့်နေလို့ရှိရင်ဒီခုလမ်းကြောင်းတွေပါသွားလို့ကိုဗစ်ကြောင့်သွားလို့မရဘူးဆိုတော့မှသူတို့မှာကျွန်တော်တို့ထောက်ပံ့ပေးနိုင်တဲ့လမ်းကြောင်းတွေရှိပါတယ်ခုမှဟိုဘောတော့လေကြောင်းလမ်းပုံစံမျိုးသူတို့ရှိတဲ့အထက်မှာသူကအဲ့လိုမျိုးလဲထောက်ပံ့ပေးတာမျိုးမတည်ရင်ပေးနိုင်အဲ့တော့ကျွန်တော်တို့ကအောက်ကလူတွေကရန်ဒုက္ခရောက်အခုလိုမျိုးဟိုရန်ဝေးလံခေါင်းကြတဲ့ဒေသတွေမှာတောင်ထမ်းဆောင်နေတဲ့ဟိုတပ်ဖွဲ့ဝင်တွေကိုပို့ထိုးတာပေါ့ဒုက္ခရောက်ကြတယ်ဆိုတာအမအသေးစိတ်အကြောင်းအရာဆိုရင်ဘယ်လိုဟာမျိုးဒုက္ခရောက်ကြတာလဲဗျာတခါဆိုတာစားတောင်းတို့ဒီကဟိုပေါ့ဒီကျမ်းမာရေးနဲ့ပတ်သက်လာလို့ရှိရင်ပို့ထိုးတာပေါ့ကျမ်းမာရေးပတ်သက်ဩဟုတ်ကဲ့အခုကျမ်းမာအခုလိုမျိုးဒီဘက်ဒေသတွေဆိုတာကိုဗစ်ကြောင့်လည်းလမ်းကြောင်းတွေပိတ်တော့ဥပမာဘာသာစီတမောလို့ပါတော့အဲ့လိုမျိုးတွင်တော့မှကျွန်တော်မှဝယ်လို့အဆင်မပြေဘူးအဲ့လိုနေရာမျိုးကြတယ်ကျွန်တော်မှပြေဝါနဲ့ဒုံလောင်းမှုမရှိပါဘူးအဲ့လိုမျိုးဒီကကျမ်းမာကြီးပေါ့ဒီဘိုးကြီးတော်ဝင်ကြတဲ့စခန်းအခြေအနေနဲ့ဒီလိုစီရီယံပူပေါင်းဖြစ်တဲ့ပုံလေးကိုလည်းနည်းနည်းအချင်းလေးပြန်ပြောပြပေးပါအောင်ဗျအော်ဒီကစခန်းကကျွန်တော်တို့ကဒီမဲ့2020ဝါလောက်ကလေးကျွန်တော်တောင်းထမ်းဆောင်ပါမယ်2020တလာပိုင်း၄ရက်နေ့ကတောင်းထမ်းဆောင်ပါဒါကြာပြီးတော့ပေါ့စပြီးရောက်ကြတယ်ဒီမှာပဲကြာတောင်းထမ်းဆောင်တယ်တောင်းထမ်းဆောင်တယ်နိုင်ငံချင်းတွေတော့အားလုံးအားလုံးအတိုင်းပါပဲသွားလာလာကိုဗစ်ကြောင့်ပဲခေါင်းပြတာပေါ့အဲနောက်ပိုင်းအနာသိန်းဒီနောက်ပိုင်းကျတော့ကျွန်တော်တို့လည်းဒီမှာဒီကကျမ်းမာရေးနဲ့ပတ်သက်တဲ့စီးဝါးရေငွေကန်စားတောင်းမှုတွေပါလေလုံးဝအဆင်မပြေတော့ကျွန်တော်ကဒီဒါကန်ကြီးရနေတယ်ကျွန်တော်ကကိုတောင်းပြီးတော့သူ့ရဲ့သူ့ကျွေးတဲ့ဟာတော့ကျွန်တော်တို့မှာစားနေရတဲ့သဘောမျိုးပေါ့အဲ့လိုမျိုးဖြစ်အော်ဟုတ်ကဲ့တကယ်တမ်းဆိုရင်ဟိုဒီဒီရှေ့တန်းနေဆက်စခန်းတွေမှာရှိတဲ့ဘိုးကြီးတို့လိုစခန်းကဒီစစ်သားတွေအတွက်အထက်ကနေပြီးတော့ဘာတွေထောက်ပံ့ပေးရလဲဗျဘာတွေအကုန်လုံးလုပ်ပေးရလဲဗျဟိုဒီကတော့စီတို့တားတို့တန်တို့ပြည်တို့ပေါ့ဒီကတော့အားတွေပါပဲပဲတို့ဒီကတော့အဲ့တော့မှသူတို့ပုံမှန်ရအောင်ပို့ဖို့မပို့နိုင်ကြဘူးလေအော်ဟုတ်ကဲ့ဗျာတို့ကျွန်တော်တို့ဆိုလည်းအဲ့မှာအနာဒိမီတလကြာလောက်ကလေးဆန်တော့ပါဆိုလို့ပဲရွာနေပဲကျွန်တော်ကကုညီတောင်းပြီးကျွန်တော်စားနေရတယ်အဲ့တော့ဒီဒီမြေပြင်ဘိုးကြီးလက်အောက်ကတခြားစစ်သားတွေရောဒီလိုမျိုးတို့ဒီလိုရရှိတဲ့နယ်အခွင့်အရေးတွေဒီလိုမျိုးဆန်နေစီတွေမရတာကိုတို့သိလားဗျသိရတယ်ကတို့လဲသိတယ်ဆိုရင်တို့ကရောဘိုးကြီးဘယ်လိုတွေပြောကြလဲတို့ရဲ့တုံ့ပြန်မှုတွေကဘယ်လိုရှိကြလဲဗျအဲ့တော့တို့ကတော့ဟိုဘောတချို့ကတော့နားလည်ကြတာပေါ့တချို့တွေကတော့မရတော့လေပြတ်နိုင်ပါလေပေါ့ဘောကဘာမှမလုပ်ဘူးမလုပ်လုပ်ပြီးဘာလဲသွားလုံးလုံးမှမရတာဘူးပေါ့အဲ့လိုမျိုးပေါ့ဟောဘိုးကြီးတော့လာပြောတာမျိုးကြီးရှိလားအဲ့လိုမျိုးတော့မရှိဘူးကသူတို့သင်္ဟာတော့စိတ်ထဲမှာပဲထားကြတယ်ဒီမှာလေဟောဟုတ်ကဲ့ပါဗျဟုတ်ကဲ့ပါအဲ့တော့ဒီဒေသခံတွေနဲ့ကြတော့ဘိုးကြီးတို့ကြတော့အဆင်ပြေအောင်ဘယ်လိုနေကြလဲဘယ်လိုအကူအညီတွေရကြလဲဗျအကူအညီတွေတော့ဒေသခံတွေကကျွန်တော်တို့မိသားစုလိုဖြစ်နေတာဟုတ်ဒီကအဲ့မကွေနူးကြော်ပေါ့ညို့ပေါ့အဲ့မှာဆိုလည်းကျွန်တော်တို့ကညော်လုံးကကိုယ်ဒီကကကိုယ်ဟောင်းမိသားစုဝင်တွေဖြစ်နေကြာပြီးတော့လေအဲ့တော့ဘလို့ကိုကအခက်အခဲရှိတယ်ဘလို့အခက်အခဲရှိတယ်ဘလို့ပြောကိုညီလေးတို့ချင်းနဲ့တို့ချင်းတို့အမရေရွာကြီးတွေတားလို့ပေါင်းပြီးတော့ပေါ့ကိုညီတောင်းရတော့တခြားဒီဒေတာခံနေဆက်တွေမှာတာဝန်ကြတဲ့ဟိုတခြားဒေတာတွေပေါ့နော်ဘိုးကြီးတို့ကတော့အစဉ်ပြေတဲ့နေဆက်တွေဆိုတော့ဒါဒေတာခံတွေနဲ့ပြဿနာမရှိဘူးပေါ့တခြားဒေတာတွေမှာကြတော့ဒီလိုအဲ့လိုနေဆက်တွေမှာတာဝန်ကြတဲ့ဒီစစ်သားတွေကဒေတာခံလူမျိုးစုတွေအပေါ်မှာဒီကျူးလွန်နေတာတွေဥပမာမဒိမ့်မှုတို့တကယ်ဒီလူတက်မှုဖြစ်တာမျိုးအဲ့လိုမျိုးဖြစ်လာလို့ရှင်ရောဘလိုပုံစံမျိုးတွေနဲ့ဖြေရှင်းကြလေရှိလေဗျအဲ့လိုဖြစ်တဲ့လူဆိုရင်တော့သူတို့ရဲ့ဟိုဟာရှိတာပေါ့သူစစ်ကောင်ရုံးနဲ့သူတို့အဲ့လိုထိုင်ပြီးစစ်ဆေးပြီးတော့သူတို့ဟိုဟာပြစ်ဒဏ်ချရလို့ပေါ့တော့ရှိတယ်အဲ့လိုဟုတ်ဟုတ်ကဲ့ပါအဲ့ဒါဟိုတကယ်တမ်းဟိုထိရောက်တဲ့ဖြစ်ရှင်းမှုမျိုးဖြစ်တာမျိုးရှိလာဒါမှမဟုတ်ရှင်အမှုတွေကနေပြီးတော့လွတ်နေတဲ့သူမျိုးတွေရောမရှိနိုင်ဘူးလားဘုရားဟုတ်အဲ့လိုမျိုးတော့အမှုပေါ်လာနေတဲ့တော့မရှိပါဘူးသူတို့ဒီလိုမျိုးဟိုဟာတွေပါဒီကတရားခံမှာမူတည်တာပေါ့သူတို့ကျူးလွန်နေတဲ့အမှုပေါ်ပေါက်တယ်ဆိုတော့ဒါသူတို့ပြီးတော့ပြီးကြပါတယ်လက်ရှိလေဘိုးကြီးကလည်းဒီနောက်ပိုင်းသတင်းတွေကြားမဲ့ထင်တယ်ဟိုကဏီဘက်လို့ရေမပင်ခရိုင်ဘက်တို့ဆိုရင်ဒီရှေ့တန်းဒီစစ်စင်ကြီးကြတဲ့
ซิดาเรียดีเดต้าแคนเซบิชองอยู่บ่เนาะหูพั้นพี่รอดีสุไลปิงไล15ยอด16ยอดตัดตาမျိုးดิแล้วก็ไอ้ลูกตัดพี่รอดีเหล็กกั๊ดดิเนี่ยมามีหมึกท่าตาမျိုးดิลุกจ๋าเลยเปียไอ้อะดิตุ้ยอ่ะเลยเราวิดีโอไฟล์นี้เนี่ยเลยไอ้อะดิจี้อ่ะเลยเปียไอ้ดิบนมาโบยี้อ่ะบลูหมัดแช่ปุจินเลยเปียอ๋อดีก็หัวบ่ตรุบะกะน้องบะสิรู้เตียบ่หัวบ่เนาะดูโลเมียนเนาะเปยซาไม่สิดูโลเมียนเนี่ยตรุอ่ะใส่ไล่มาบาเลยชิดเนี่ยสิพอตุ้ยได้ดีกว่าอ่ะด่าเว้ยสุบิ๊ดโกใส่ทีเนี่ยตรุใส่ทีไหนลุกดาတော့ไม่ก้องบ่มันเนาะลุกดาตุ้ยเลยตุ้ยเนี่ยโหบ้านเนี่ยฉะละดิตรุอ่ะดูเมียนมาตองนี่สิตรุนี่มามาลุกดาบ่ยัดดาเดียวบ่รู้มาบ่เนาะไตเว้ยจะมาไตเว้ยที่โลบาเนี่ยมีเลยสินเนาะมาเราတို့มาอะไรอยู่ตับปั่นเว้ยเนาะไม่ชี้ดีอ่ะบาเนี่ยสรเมียนโนตุ้ยเนี่ยดูบาลุกเลยเบมานี่เลยเบมาทายเนี่ยตรุอ่ะบาลุกเลยบ่ဒီတော့သူရဲ့သူနဲ့နီးဆက်ရလူတွေဘယ်သူတွေရှိတယ်အင်းတို့တာရင်မင်းများတင်တာပေါ့အဲ့လိုမျိုးဆေးလိုက်မှမှလောက်တာတော့ဒါဘယ်သူမှဆိုဒါတော့ဟိုသူမဆန်တာပေါ့ဟုတ်ကဲ့ပါသူတို့တွေကဘာလို့အဲ့လိုမျိုးလူမဆန်တဲ့စိတ်မျိုးတွေဖြစ်နေတယ်လို့ဘူကြီးထင်လို့ပေါ့ကျွန်တော်ထင်တော့ဒီကကောင်းဆောင်နေပေါ့သူတို့ထက်ကကောင်းဆောင်နေကြောင်းဒီကောင်းဆောင်ကမကောင်းတဲ့အမိတ်တွေမှန်နဲ့မိတ်နေပြီးအောက်ကလည်းဓာရီပဲလိုက်လို့တာဆိုတော့သူကအမိတ်တိုင်းလောက်တာရှိတာဟုတ်မိတ်တိုင်းလောက်တာရှိရဲ့ပြည့်ရဲ့အဲကြီးတဲ့လူကဆိုမားတဲ့အမိတ်ပြီးလိုက်တော့အောက်ကလူလည်းမားတဲ့အောင်လောက်တာအဲတော့အကုန်လုံးကအမားတွေဖြစ်ကုန်အဲ့လိုဖြစ်တာပါအဓိကတော့ခေါင်းဆောင်ပိုင်းပါဟုတ်ကဲ့ပါဘိုးကြီးဟုတ်ကဲ့ပါအဲ့ဒါအဲ့ဒီလူပုံစံမျိုးတွေရောဟိုဘယ်လိုလုံးတင်တယ်လို့ဘိုးကြီးထင်လို့ရကျွန်တော်ခေါင်းဆောင်ကြီးရဲ့ဟိုဟာဒီပေါ့အတွေးခေါ်တွေပါပဲသူ့အတွေးခေါ်တွေဘိုးဖြစ်ပြီးကြလို့ချင်းသူတို့ခေါင်းတဲ့အတွေးခေါ်တွေမှာသူတို့ကြည့်တယ်လို့တင်တယ်။အားရတော့တခုတို့လို့ချင်းဖြစ်နေတယ်လို့ချင်းသူကဒေါ်လာထွက်တယ်။ပြီးရင်စိတ်လိုက်မှာဘာမှမစင်းစားတော့ဘူး။အားရလုတ်လိုက်၊ကန်ပလိုက်၊ဘာပလိုက်၊ကြစ်ပလိုက်။အဖကလူကလည်းခိုင်းရင်ခိုင်းတယ်လည်းလုံးကြတာပဲ။လုံးကြတော့အကုန်လုံးကအမားတွေဖြစ်ကုန်တာပေါ့။ဒီကသူတို့စိတ်ကြီးပြင်ဖို့တော့လိုတာပေါ့။စိတ်ကြက်ဒီကာလမှာဒီလိုမျိုးအစုလိုက်ပြုံလိုက်အဲ့လိုမျိုးတက်တာတွေခက်စိတ်စိတ်ဖြစ်လာတယ်ဆိုတော့ဟိုအထက်ကနေပြီးတော့အဲ့ဒါမျိုးတွေကိုတိရတယ်လို့ထင်လားအထက်ကသတင်းပြန်ကြားနိုင်ပါမလားဘုန်းကြီးအထက်ကဆိုတာဒီကဲဟိုစစ်ဘိုလ်ချုပ်တူပေါ့သူတို့တော့ကျွန်တော်ထင်တယ်မတိတော့ဘူးမတိတော့ဆိုတော့တိရင်လည်းတိမှာပေါ့ဒါပေမဲ့အဲ့ဒီဒဇီဒီကအဲ့သူဒဇီဦးမှာကနေပါဖြစ်တဲ့ကိစ္စမျိုးဆိုလို့ရအဲ့ကနေမှာဖြစ်တဲ့စစ်ကြောင်းကနေမှာသူတို့မတင်ပြဘဲနဲ့ဒီတိုင်းပဲထားတယ်ဆိုတော့သူတို့မတိဘူးပေါ့အဲ့လိုပေါ့အဲ့တော့ဒီဘိုလ်ချုပ်တူကမတိတဲ့ဟာတွေလည်းရှိနိုင်တယ်ပေါ့နော်အောက်ခြေမှာဒီတိုင်းဖြစ်နေတာတွေကိုသူတို့လုံးဝမတိတဲ့ဟာတွေလည်းရှိနိုင်တယ်ပေါ့ကြည့်နိုင်တယ်ကြည့်နိုင်တယ်တို့တော်တော်များအဲ့လိုသူတို့လုပ်တဲ့ကိစ္စတကူဟိုပြီးတော့မှလုပ်ပြီးတော့မှမားတယ်ဆိုပြီးတော့အစိုးရကတော့ဟိုပါပြစ်သွားတာပေါ့နော်နောက်တိုင်းရတယ်ပြီးလို့ရှိရင်သူကအဲ့ဒီအရာတွေကိုသူတို့ဖုံးကွယ်ကြတာမျိုးတွေရှိကြတယ်ပေါ့ဒါကဟိုအရင်တုန်းကတည်းကရှိခဲ့တာလားဘယ်လိုမျိုးအဖြစ်အပျက်မျိုးတွေဟိုကြားဖို့လေဘူကြီးဟုတ်ဥပမာပေါ့ဗျာဒီမှာဥပမာစစ်ပြေတွေတကူမှမာတော့တိုက်နေနေရတားတွေတွေးလိုက်တယ်အဲ့ဒီရတားတွေကိုကိုကပြစ်လိုက်တယ်ပေါ့နော်ဒါပေမဲ့ဂျောမတာတာဒီဂျောကဟုတ်တယ်ဒါကျွန်တော်တို့ရွာလူတွေဆိုပြီးတော့အဲ့လိုမျိုးဖြစ်သွားလို့ချင်းသူတို့ကတော့ဟွာပဲထင်တာပေါ့ဒါပေမဲ့ရွာလူတွေကဒီရွာဟုတ်တယ်မိသားတွေနဲ့တွေ့တယ်ဆိုလို့သူတို့အဲ့ဒီလိုမိသားတွေကိုမှရွာလူကြီးတွေနဲ့ဟွာပေါ့ရောညေပုံစံမျိုးအဲ့လိုမျိုးပေးပြီးတော့မှညာဒီကြေတနာကိုဟွာမဖြစ်ဖို့ပေါ့ဟိုဟွက်ထားဖို့ပေါ့ဗျာပြောလို့ဆိုတော့အဲ့လိုမျိုးမပေါ့ဘူးဒီလိုမျိုးဖုံးပြီးတာမျိုးတွေပါရှိကြပေါ့အဲ့တော့လေခုနကသတင်းအချက်လက်တွေကအဲ့လိုမျိုးအောက်ခြေစစ်သားတွေကမရကြဘူးဆိုတော့ဟိုလိုင်းမမိလို့ဘိုးကြီးတို့ဆိုရင်လိုင်းနေတိတ်မရလို့သတင်းတွေမကြားတာမျိုးဖြစ်တယ်ဆိုရင်လိုင်းမိတဲ့နေရာတွေမှာရောအောက်ခြေစစ်သားတွေကအဲ့လိုသတင်းတွေပါကြီးကြီးဝင်ရှိလာဗျ။ဟောသတင်းနဲ့ပတ်သက်ပြီးတော့လာဗျ။ဟုတ်ကဲ့ဘိုးကြီးဟုတ်။သတင်းနဲ့ပတ်သက်ပြီးတော့တော်တော်များတော့မရတာများပါလေ။စက္ကန့်လောက်ဆိုဟိုဟာများတယ်။အဲ့လိုဖုံးလိုက်တော့မှအနိုင်တိုင်းရတဲ့စက္ကန့်တွေအခုကျွန်တော်တို့မကွေမျိုးစက္ကန့်လိုမျိုးပေါ့။အဲ့လိုမျိုးစက္ကန့်တွေလေကျန်တဲ့စက္ကန့်တွေရှိပါတယ်။ကျွန်တော်ဆိုလည်းသတင်းတွေပါဆိုလည်းဘယ်မှကြည့်ရအောင်။နောက်ဆုံးတော့ရွာထဲဆင်းရွာဆင်းကြည့်ရတဲ့အားတွေအဲ့လိုမျိုးပဲဆင်းကြည့်ရတာပဲ။ဟုတ်ကဲ့အဲ့တော့ရွာထဲကိုဆင်းကြည့်တော့ဘိုးကြီးဘာသတင်းတွေကြည့်ရလဲဗျ။ဘယ် channel တွေကနေကြည့်ကြလဲ။ channel တော့ကျွန်တော်အများစုကြည့်ကြတော့ TV နဲ့ message မှာပဲကြည့်ရမှာ။ဟုတ်။ဟုတ်ကဲ့ပါ။နောက်တန်းမှာကြံခဲ့တဲ့မိသားစုတွေရောဒီလိုမျိုးသတင်းတွေကိုကြည့်ဝင်ရရလားဗျာဘိုးကြီးကျွန်တော်တင်တော့မရနိုင်ဘူးဟုတ်ကဲ့ဘာကြောင့်များလဲဘိုးကြီးဟုတ်သူကဟိုဟာဖြစ်မှာပေါ့သတင်းမှောင်ရှားတဲ့ပုံစံမျိုးပါအဲ့လိုပုံစံဟုတ်ကဲ့သူတို့ကြည့်စေချင်တဲ့ဟာမျိုးကိုကြည့်ခိုင်းတဲ့သဘောမျိုးလားဗျာသူတို့ကြည့်စေချင်တဲ့ပုံစံလဲတို့တယ်ကြည့်တော့ကြည့်ကြပါလားဒါပေမဲ့ဘယ်လိုလဲဒီဖုန်းလို့တော့မရဘူးလေဘာပဲဖြစ်လို့ခုကခက်ကလည်းသိုးတက်လာပြီဆိုတော့သူကဘာလည်းပဲကြည့်ဟိုဟာနဲ့ခုမှရှိတဲ့ဖုန်းနဲ့ပဲကြည့်လို့ရတာပဲဟုတ်ကဲ့ပါဟုတ်ကဲ့ပါဘိုးကြီးဟုတ်အဲ့တော့ဘိုးကြီးရောဒီလိုမျိုးကူ CDN အဖြစ်နဲ့ဒီပြည်သူတွေနဲ့ပူးပေါင်းလာတဲ့သူတယောက်ဆိုတော့ဘိုးကြီးဘာကြောင့်ဒီလိုဆုံးဖြတ်ဖြစ်တာလဲဗျအဓိကဟိုပါပေါ့ကျွန်တော်တို့လည်းလက်ရှိမြေမြန်မာလည်း
ู่อ่ะอยู่อ่ะไปซ่าเนี่ยในปုံนั้นอยู่แค่นั้นแล้วไอ้พวกนี้คือเราอยู่เนี่ยอ่ะคือเราอยู่อ่ะคือย้อมมาตะเลยตาราเทพิตระจาเราเนี่ยเราดีกว่าอยู่อ่ะอยู่อ่ะเราซ่าต่อเนี่ยအဲ့တော့ကျွန်တော်တို့ဘောမှာကြီးလူတွေကြီးလူတွေအများကြီးရှိလာတယ်ဒီဘက်ကြီးကမအားတော့တော်ကြီးရပါမယ်ကျွန်တော်ကျွန်တော်ရတဲ့လာတာလည်းကြီးကျော်ပြည့်တဲ့လာတာပဲဒိဋ္ဌာလည်းကြီးကျော်ပြည့်တဲ့ဒိဋ္ဌာအဲ့လိုပုံစံပေါ့တခြားအကြောင်းအရာတခုတော့ဟိုပါပေါ့မအားနဲ့ကိုကလည်းဒီတဲ့ဆိုတာလည်းကို့ဝါဒနာရဝင်လာမဟုတ်တယ်လည်းပါတယ်ဗျအဲ့ဒါလည်းပါတယ်ပြီးတော့သူတို့ရဲ့လောက်ကိုပြန်မကြည့်တာတော့ပါလာပေါ့ဒီအာနာသိမ့်မှုဖြစ်တော့ဘိုးကြီးအနေနဲ့ဘယ်လိုမြင်လဲဗျမအားတော့ကျွန်တော်တို့ကြံ့မှာဆိုတာကျွန်တော်တီးတဲ့အစီအရာတော့ကာကွယ်ရေးတောင်းတခုနိုင်ငံတော်ကာကွယ်ရေးတောင်းလို့ပဲကျွန်တော်ကအဲ့ဒါပဲသိကြတာပဲ။တန်တဲ့ဒီနိုင်ငံရေးတွေပါဆိုတော့ကျွန်တော်ကဘာလို့ကျွန်တော်စပြီးဝင်ပြီးဆိုကြတာနိုင်ငံရေးမှာဘာနိုင်ငံရေးနဲ့ပတ်သက်ပြီးတော့ကျွန်တော်ဝင်ရောက်ဆက်သွယ်မှုမရှိဘူး။ပေါင်ဝင်မရှိအဲ့လိုမျိုးပေါ့။နိုင်ငံရေးနဲ့ပတ်သက်ပြီးဝင်ပြီးလောက်ကနိုင်ငံဝင်မရှိဘူးဆိုပြီးတော့ဒီလိုချက်တွေပါတယ်။အဲ့ဒီချက်တွေဟာတင်တန်းမှာတင်ရတော့အချက်တွေလားဗျ။ဟုတ်တယ်ဗျာကျွန်တော်ကဥမာကိုရေး profile တွေပါကြည့်ပြီးဆိုလို့ကျအဲ့ဒါတွေပါတယ်။ဩဟုတ်ကဲ့။ဒီနိုင်ငံရေးကိစ္စကအဲ့တော့ဒီစေအုပ်စုခေါင်းဆောင်တွေအနေနဲ့ရောဒီနိုင်ငံရေးထဲမှာဒီလိုမျိုးဝင်ရောက်ပြီးတော့အခြေလေတဲ့ပုံမှာဘိုးကြီးကဘယ်လိုပြောကျင်နေဗျ။ဟုတ်ကျွန်တော်ကဥပဒေနဲ့တော့နားမလည်ဘူးပေါ့။ဒါပေမဲ့ကျွန်တော်တက်ဆိုတာနိုင်ငံတော်ကာကွယ်ရေးတောင်တစ်ခုလိုပဲကျွန်တော်ကမြင်။ဟုတ်တယ်ဒီအခုပါတီနိုင်ငံရေးတွေပါရတော့ဝင်ဆက်ပါတာအခုကအရင်ဆုံးကတည်းကချင်းသွားရင်ဒီကအရင်ဆုံးကတည်းကတိတ်တော်ဟောမဖြစ်ဘူး။ကျွန်တော်တက်ကိုအားပေးထောက်ခံတာတဲတယ်အဲ့ဒီနေတဲ့ပုံမှာမူတည်ပြီးတော့အခုလိုမျိုးအာနာသိန်းနိုင်ငံမှာဆက်ဖြစ်သွားတော့ပိုဆိုးတာပေါ့ဒီလက်ရှိအာနာသိန်းစစ်တပ်မဟုတ်ဘဲနဲ့နောင်တီထောင်မဲ့ဒီဗက်ဒရယ်တက်မရောဖြစ်လာလို့ရှိရင်ဒီရှေ့တန်းစစ်စခန်းတွေရဲ့အခြေအနေတွေကိုဘိုးကြီးဘယ်လိုမျိုးအကြံပြုခြင်းလဲဘယ်လိုမျိုးဖြစ်စေခြင်းလဲဗျရှေ့တန်းစစ်စခန်းတွေနေနေဒီကတော့ရောင်းငွေသားတွေဖြစ်ပြီးဖြစ်ဆိုင်တောင်မှာတော့သူတို့ရဲ့စားဝတ်နေရဘယ်လိုစားရတယ်ဘယ်လိုထိုင်ရတယ်ဘယ်လိုတောက်ရတယ်ဒီဝါလုံးလုံးမှုရှိလို့ရှိသူတို့တော်ရည်ဘလောက်ပဲဂျာလူကြီးကြီးရောအဲ့ဒါကိုသူတို့ခေါင်းထဲမှာတော့ထည့်ပြီးစဉ်းစားတဲ့ကောင်တော့အဲ့လိုအဲ့လိုမျိုးရှေးတန်းစစ်မျက်နှာတွေကနေပြီးတော့စီရီယန်လှုပ်ချင်ပြီးတော့အခက်ခဲဖြစ်နေတဲ့ဒီရဲဘော်တွေကိုဘိုးကြီးဘလို့လှုပ်တင်တယ်လို့အကြံပေးကြတယ်ခင်ဗျအဲသူတို့ကတော့အဲဒီဆက်ရစီရီယန်တွေရှိရောတော့စီရီယန်တွေလည်းပြီးစီရီယန်နဲ့ဟိုတပ်တွေစီရီယန်လူတွေလည်းပြီးတော့သူတို့နဲ့စိတ်ဆက်ပြီးတော့ကျွန်တော်တို့ပြည်သူကနေမှရပ်တည်ဖို့အတွက်ပူးပေါင်းပါဝင်ပြီးတော့စီရီယန်ဝင်ဖို့တော့တိုက်တွန်းလိုတယ်ဟုတ်ကဲ့ပါဒီပြည်သူတွေရောဘူကြီးအနေနဲ့ဘာတွေပြောကြင်လဲဗျ။ဟုတ်ကျွန်တော်တို့အနေနဲ့တော့ဘူလိုပဲပေါ့။ဟိုရင်စစ်တွေတုန်းကလိုမျိုးတောင်တန်းပြည်မှာဟောရှိတဲ့ကျွန်တော်ပူးပေါင်းပြီးတော့တိုက်ခိုက်ရင်တော့အောင်မြင်မယ်လို့တော့ကျွန်တော်တို့ကယူဆတယ်ဗျ။ဟုတ်ဘူကြီးအနေနဲ့ရောဘာတွေဆက်လုပ်သွားဖို့ရှိလဲဗျ။တောင်တန်းပြည်ကဒီဟောဒီမှာဒီပြည်ရပ်ကလာနေပြီးတော့ကျွန်တော်လည်းတက်နိုင်တဲ့ဘက်ကနေသာကျွန်တော်တို့အကူအညီပေးပြီးတော့တိုက်ခိုက်သွားဖို့ရှိတယ်ဗျ။ဟုတ်ဟုတ်ကဲ့ပါဘိုးကြီးအခုလိုကျွန်တော်တို့သတင်းဌာနကိုအချိန်အများကြီးပေးပြီးတော့ဖြည့်ဆို့ပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ဗျဟုတ်ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်